也留进他，你管你管。OK， 结束对吗？哎，记，大苗啊记下去，懒多蹦的呀，什么人大蹦的呗。好，各位呢？哎呦，好。我没有得力背么咯？哎，没抓比了什么干的喏？到家没啊乱为土一些骗你我。ဘာဖြစ်လို့လဲသူ့အဖေကမြင်းဝကျွန်းတော်ဘက်ကတင်းမောတွေအများကြီးပိုင်တယ်ကွာသူ့မျိုးတွေဆိုရင်လည်းအရာရှိကြီးတွေတထေးကြီးတွေပဲမင်းဘဝနဲ့သူ့ဘဝတခြားစီပဲဟာကိုဖေဆန်းအခုမှကျွန်တော်တခါလေးမြင်မှုအောင်ရှိသေးတယ်အေးတခါတည်းမြင်ဘူးပဲမဲ့ငါတော့သိနေတယ်လေလာ၍ကြည်၍ချစ်၍ဆွဲတော့သည်တဲ့လာ၍ကြည်၍ချစ်၍ဆွဲတော့သည်တဲ့ဟဲ့ညနေတယ်တရားရဲ့ဟာဟိုတနေ့ကတွေ့ခဲ့ကိုမြင့်မောင်ပြောတာပါသူခမရထွေးရစားတော့ကြည်မိတော့ဆွေဟာတရားလေဘာရှောက်ပြောနေမှလားသိအမေပန်းလေးကောက်ပေးလိုက်တာရင်သိနေတဲ့အကြည့်ရမြင်တာမှတ်လို့ထွေးရတခါလေးပဲစုံလာပါသူကချင်းနာမည်တွေပါသိလို့သူစိတ်ဝင်စားနေကြရင်မလားပြောစမ်းတို့သိတာရိုးပါနော်သူကတက်လို့နဲ့ဆုံးတဲ့ကကိုမြင့်မောင်သူကလောင်နာမည်ကမောင်မြင့်တာတဲ့သူကစာရေးဆရာမောင်မြင့်တာဟုတ်လားဟုတ်တယ်လေသူစာရေးလို့ရရဝင်နေစောင့်တက်နေတာဒီလိုဆိုချစ်ကျူးစရာကောင်းတာပေါ့နော်ဟာဒါဖြင့်သူသဘောကျသွားပြီပေါ့ဟုတ်လားဟာသူလားလေတွေးမြောင်ခွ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 ေဘူချာကြလေတော့မင်းကြောက်ကြလားဒီစမ်းလို့ဟုတ်တယ်ဒီချင်းမရလို့မောင်းလို့လိုက်မင်းတချင်းအောင်အခုလည်းရေးလို့မပြီးသေးလားပြီးပါဗျာဒီတော့အဆုံးသက်ဒါနဲ့တချင်းအောင်မတိုက်ပါမင်းတချင်းဆိုမဲ့ကောင်မလေးရဲ့တော်ရင်မှာဆန်းရရှိတယ်အဲ့ဒီမှာတိုက်ပါဟာလို့အဆင်ပြေတာဟောဘယ်တော့တိုက်ပါအခုပဲမင်းလာသွားလေအဲ့ဒီရင်ကောင်းလို့အခုလားဟုတ်တယ်ဟာအဲ့တော့ကိုပေးစမ်းတော့ဒီဖိနေမှာဝင်ခေါ်လိုက်ပါပြီအေးလေလမ်းကြုံတာပဲမောင်ရဲ့တချင်ဆိုမှသူပေါ့ကျေရအောင်လားထွေးလည်းဝမ်းသာပါတယ်ထွေးတို့သုံးတာဒါဒုတိယကြိမ်တော့မှတ်မိလားမှတ်မိပါတယ်ထွေးရဲ့ကျွန်တော်မှတ်မိပါတယ်မှတ်မိတာပေါ့တိတ်မှတ်မိတာပေါ့ကဲမှတ်မိရလားကြောင့်ဘေးအဲ့ဒါဘာမှမဖြစ်ဘူးလားစီစဉ်ထားပြီးပါရဲ့အန်တီတချင်တိုက်ပြီးကျွေးလို့ပါဟာတချင်တိုက်ပြီးကျွေးမယ်လေကဲမင်းတို့တော့တချင်တော့တိုက်လိုက်ကြအားလည်းရှိစိတ်ကိုစီစဉ်ကြည့်လိုက်အောင်ရှိရဆိုကြမယ်နောက်ကလိုက်ဆိုနော်ကောင်းရင်ပြာကိုဘသူများစီရောင်ချေကော
高那个在厅里啊，啥都要当成马标这样子。哦，收家了，那要打你那拉水那面路来别个你了。嘿，肯定要来手表了呀，我写多少了？写多少？哎呀，哦，哎，门口里说着嘞。写下边嘛不管，好的啊，肯定，有的给力吧，大家，都养个表喽。thôi thì ra con biết trả cái nhà bà này tất cả nào đấy là hôm nay ta ra lại mà nó có thể này cô phát dạ ní gì như là núi á miếng gì là lệ thuế cả thật lệ xây nhà nguyên chủ mi bị quế lệ như là cái hùng ấy á miếng gì là lệ chán ngà bật lệ té theo nguyên chủ mi bị quế ta nhà lệ mấy người sen lưu lệ lấy giá hôm mà đi cứ với bọn khu yến lưu là tiền đồ là phần đồ cứ ta nhà mua đồ na khu nghỉ là số mì đấy cái nhà lý à con lại trả nóဟုတ်တယ်သူချစ်မိနေသူလေးတွေတိတ်ကိုဆွေးနေဆိုတဲ့အကြောင်းပြောရင်လောက်ချစ်တယ်ကြီးဆိုတာဖွက်ထားတာကွာ သူဘသူ့ကိုရေးရပြီးရေးထားတာလည်းမသိဘူးနော် တီကတော့ထွေးကိုရေးတယ်လို့ထင်တာပဲ ဟာမဟုတ်တာသူနဲ့ကိုနေရရင်းနှီးတယ်ဆိုပေမဲ့သူကတီတီနဲ့မမှန်ရပါ အဲ့ဟာမျိုးပေါ့စိတ်ပိုးတမားကြီးပိုးလို့ခေါ်တာ 他娘母不，马苦米啦，收米的。那个，ဒီကဗျာဘသူ့ကိုရည်ရွယ်ပြီးရေးလာတယ်ဆိုတာမင်းတို့သိကြ ဖယ်သိမလဲအေးဆိုင်ကလေးမာတို့ရည်ရွယ်ပြီးရတယ်ပါပေါ့ အာဘယ်တော့ပါလဲတပည့်ကဝတ်တော်မှယူရေးတာပေါ့ no ငါသိအဲ့ဒီကောင်မလေးကိုစတွေ့တော့ငါပါပါ ဟာဟဲ့လူကြီးခင်ဗျပေါက်ကြရတယ်နော်မြတ်တင်ပြောကြမှာပါကျွန်တော်တို့ဖွဲ့လုံးအဲ့ကိစ္စကိုဗဟေတိဖြစ်နေလို့တိတ်တိနေကြတယ် မင်းတို့တိတ်သိကျင်နေကြလားအဲ့ဒါဟိုအဒီကောင်မင်းညမကိုရေးလာပေါ့ ဟမ်ဟုတ်လားရောက်ပါကြီး အေးဟုတ်တယ်
အေးဟုတ်တယ်ကိုပေးစမ်းပြောတဲ့အတိုင်းဟုတ်တယ် ထွေးဖက် ကျေးဇူးတင်ပါတယ်ကိုမြင့်မောင် ထွေးကိုရလေးဖတ်ပြီးရောပေါ့ထွေးနားလေလား နားလဲပါတယ်ကြပြဆရာကဘသူ့ကိုရေးတယ်ဆိုတာမသိတာ ထွေးကိုရေးတာဆိုရင်စိတ်ဆိုးမှာလားစိတ်ဆိုးမှာပေါ့လေကိုကညတ်တာပဲထွေးကိုရေးတာကိုစိတ်မဆိုးဆိုရင်ထွေးကမှတာနဲ့ပြန်ပြေးပြေးပါ အေးလေပေးပါမယ် က
吹。妈，吹呢毛裤路亲的呀嘛，吹人家地段裤皮里面的毛天。把屁路来吗？把屁路来是吧？吹路台湾，吹路西，伢有个风。我这那老一不干的那没病来了，从小姑娘来台湾嘛。他了毛耶，毛啊来吹有这上面这的，吹啊来毛没大心女的，他呀怕嘛不你什么路吧？他说这上面没大帮来人，不干的那时间多，我也吹别嘛不。好了。背后大波毛，背后大波。吹啊这个比嘛山那里吧了啦。刘瑞呀，看啥子？吃得来，比的嘛三万他爸呀嘛。三万的苦労嘛，都對看ပြပါပဲ။အချစ်ဆိုတာဒါပဲချင်ပါရဲ့။ကြည့်နေရရမှာသူ့ရိတ်တွေကျဲကပ်နေတယ်။မျက်စိကိုမှိတ်လိုက်အောင်။သူ့ရုပ်ပုံတော်ကမျက်လုံးထဲကိုခုန်ဝင်လာတယ်။ချစ်သူရဲ့မျက်နှာပြင်ဟာစီဟာရည်စင်လိုကြည်နေတယ်။ချစ်သူကိုတွေ့ရခိုင်းမှာပြုံးမှန်းတွေပွက်။ချစ်သူနဲ့ကင်းကွာတဲ့အချိန်မှာတော့ဘုံရဟန်းကြီးဒီလောက်ကြောင့်လာထွေးရဲ့ဟုတ်တယ်တီရာရဲ့ထွေးလေအစာသူ့ကိုတနာရဲ့နောက်တော့လေးစားတယ်ခုတော့တကယ်ချစ်နေမိပြီချစ်တာနဲ့တနာတာနဲ့ပေါင်းရင်လွယ်သွားပဲထွေးတီရာထွေးသူ့ကိုချစ်မိတာစွန်သားကတစ်ခုကိုလုံးမိတယ်လို့ပဲထွေးဘွားနှစ်ခုကလည်းတူညီကြအောင်နော်ဟုတ်တယ်တီရာထွေးတော့မတူညီရဲ့ဘဝနှစ်ခုကိုကံကြမ္မာဆိုတဲ့ကြိုးလေးမှာပန်းလို့တည်ခဲ့မိပြီထွေးလေအဲ့ဒီကံကြမ္မာကြိုးလေးကိုပဲမပြတ်အောင်ဆုတောင်းရတော့မှာပေါ့ဒီသားရှိတဲ့မျက်နှာကဘုရားအရင်ကပ်ပြကောင်းတယ်ကြည့်ထားတယ်ဟမ်ဒီသားကြီးတဲ့မင်းမနာကြီးကြတော့ဟာသူ့မနာကြီးလားကဘာဥစားဒုတိယကိုဒိုင်နိုဆောတင်နေတာရှာတတ်နေတဲ့ပုံစံမျိုးကြီးဟမ်ခွက်တော့မင်းငါ့ကိုပြောတယ်မင်းမျက်နှာဒါဝင်ပြောတဲ့လူမဖြစ်တဲ့ဖြစ်မြောက်မျက်နှာလေးဟာဘယ်မှာလဲဘာကတရေကဘယ်နဲ့တရေကအချစ်ကားတဲ့အချစ်ကားပြီးစမ်းပါဗျာဟဲ့နေမင်းကိုရိုမဆာမဆိုတာမတိုးရောက်ပါမှာတစ်ပေပဲရှိမှားတော့ပါဗျာမှားတော့ဒီအခုတော့ကောင်မလေးနဲ့သွားမှာဗျာခြေစောက်လေးစောက်တော့ထောင်းပါဗျာပူလို့ရှိရင်ဒါပဲဟဲ့မရဘူးပူလို့ရှိရင်နောက်ဆက်ပါတော့ဟာပေးလိုက်ပါပြောလိုက်တော့ဟာမင်းပြောလိုက်ယူစေမင်းသားလေးတော့တွားတို့ဘလူးပုံးကောင်နဲ့ငွေ30ပါလို့ကြဟာထုံးစံတိုင်းအကျော်တိုင်းသွားမယ်ရင်နွေးကြတောက်မယ်အကျွေးစားရုပ်ရှင်လေးကကောင်းလိုက်တာနော်မထွေးပြင်းလေးမျက်စိထဲကမထွက်ဘူးမင်းသမီးလေးကိုလည်းတနာလိုက်တာဘောင်တို့ကပြောကြကောင်းတဲ့အချိန်လေးတွေခုံမြန်လိုက်တာထွေးကိုအဆောင်ပြန်ပို့ရတော့မယ်ဒီနေ့ဖို့တော့မောင်နဲ့ထွေးခွဲရအောင်မယ်နောက်တစ်ခါတွေ့ဖို့ထပ်မျောကဲမောင်တလောက်တောင်ဖြစ်သေးနေထွေးကိုအဆောင်တစ်ခါပြောင်းလာခဲ့တော့တကယ်တော့ထွေးဒါဆိုရင်တော့ကြောက်လျှောက်တော့တင်းကြည့်အောင်ပါပဲကျွန်တော်မျက်မှောင်သည်ကျွန်တော်ချစ်သူမခင်ထွေးမော်အားတနေ့တည်းရဲ့မှမခွဲနိုင်ပါ၍အမျိုးသမီးအဆောင်တို့ကျွန်တော်အားအထူးမေတ္တာရက်ခံအသနာခံပြောင်းရွှေ့ပေးပါရန်လျှောက်ထားအပ်ပါသည်လို့နော်ဟုတ်လားရေးလိုက်မောင်ကတော့လေတော်တော်ရည်စားကြတတ်တယ်ဆွေးနေနေရတော့ပြောလို့ပါထွေး
ထွေကုံမျိုးကုံကိုဖြစ်မဲ့မမညီကိုမောစေခြင်းမောက်စေခြင်းလို့နာမည်တော့ခင်ထွေးမောလို့မဲ့ထားတာညီအတွေးခေါ်တယ်နင့်ကြလိုက်လားဟမ် သူဟာဆင်းရဲတယ်မိဘမဲ့ဖြစ်တယ်ဆိုတာလေလို့လူကောင်းတစ်ယောက်ပါမေမေဂုံရှိတဲ့စာရေးဆရာပါ ဟာဂုံရှိတဲ့စာရေးဆရာဟုတ်လားအမလေးလေးဂုံရှိတဲ့စာရေးဆရာတဲ့ သမီးသူ့ကိုချစ်တယ်မေမေသူကလေလို့ဘသူ့ကိုမှလက်မထပ်ဘူးလို့သမီးဆုံးဖြတ်ထားတယ် ငါကလည်းငါသဘောတူတဲ့လူကလွှဲရင်ဘသူနဲ့မှမပေးစားဘူးလို့ဆုံးဖြတ်ထားတယ်မှတ်ထား သမီးကိုဘသူနဲ့ရွေထားလို့လဲသမီးမျက်နှာမများပြစေနဲ့မေမေရဲ့သစ္စာမရှိတဲ့မိန်းမလည်းမဖြစ်ပြစေနဲ့ တော့ဟာခင်ထွေးမော်စိတ်ကူးရင်းမနေစမ်းနဲ့ဝိထုတွေကစကလုံးတွေငါ့ကိုလာပြောနေတယ်အိမ်ရောက်ဝင်လားသွားလေမမရေတာသမီးကိုဆုံးမတာချောချောမောမောပြောမှာပေါ့ဟိုနောက်ကြတော့မှလေကိုလိုချင်တဲ့ပုံစံဖြစ်အောင်တွေးယူရမှာပေါ့မမရေ ဟဲ့မမမောင်ထုံးနေမဖြစ်သေးဘူးစစ်စကြောနပြီးဟုတ်ပြီလား ထွေးဆောင်မှမရှိတော့ကိုမြင့်မောင်ဆောင်မရင်မကောက်ကျောင်းမှာမရှိတော့တာ ဗျာ ဟုတ်တယ်ကိုမြင့်မောင်သူ့အမေကျောင်းကနေတခါရေးထုတ်သွားရင်ကိုမြင့်မောင်တို့ဘာဖြစ်ကြရလဲ ထွေးနဲ့ကျွန်တော်ချစ်သူတွေဖြစ်ကြတဲ့ကျွန်တော်တို့ရှိရဘာမှမရရဘူးဆိုတော့ကျွန်တော်သိပါတယ်ကျွန်တော်ဘာမှမသိဘူး ဘယ်လိုလဲပို့မင်းစာမူကြီးကငိုရှိရှိကြီးဖြစ်နေပါလားကွာဗျာ မကောင်းလို့လားဦးလေးကျွန်တော်ခံစားချက်ပြည့်နေရေးထားတာပါ မကောင်းလို့တော့မဟုတ်ပါဘူးစုံလဲစုံပါတယ်မင်းစာအုပ်တရားတို့ထုတ်ဝေသူတွေအတွက်လည်းအကျိုးရှိပါတယ်ဒါပေမဲ့ငါအနေနဲ့ကတော့ကြိုက်ချင်တော့ဘူးကွာ ဘာဖြစ်လို့လဲဦးလေး စာပေဟာပြည်သူအတွက်ဆိုတာမင်းမေ့သွားလားမောင်မြင့်ပါမင်းဟိုမင်းကလေးနဲ့ကွဲပြီးတဲ့ကမင်းစာရီကပြက်နေပြီဆိုတာမင်းကိုအားနာလို့ငါမပြောတာမင်းစာရီကအကျိုးပြုတစ်ခုမှမပါဘူးမင်းကလောင်ဟာမင်းအသေးအတွက်သုံးနေတာဟုတ်ကွာအနေထိုင်ဖို့တော့ကောင်းပါပြီကွာ တော်ပါတော့ဦးလေးဟာကျွန်တော်တော်တော်ရှက်တော့ဟုတ်ကျွန်တော်ဘာလို့အောင်လဲဆိုတာပြောပါ မင်းပြင်ဦးလင်ကိုသွားအဲ့ဒီမှာငါညီမတောက်ရှိတယ်ငါစာရေးပြလိုက်မယ်မင်းအဲ့ဒီမှာအေးအေးဆေးဆေးနေပြီးတော့ဝတ္ထုတစ်ပုဒ်ရေးဟုတ်လား ဟုတ်ကဲ့ကျွန်တော်အခုလိုတက်နေပြီးတဲ့အတွက်ဦးလေးကိုရမ်းကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းကြောင်းပြီးတော့ပြီဆိုတော့ဖေးစံတဲ့ပြင်ဦးကသူ့ဆောင်ဆိုင်မှာရှိနေပါပါကျွန်တော်ဆက်သွယ်လို့ရှိရင်အဲ့ဆောင်ဆိုင်ဆက်သွယ်လိုက်တော့ ကောင်းပြီမင်းသာအသင့်ဖြစ်တာဖက်တော့တော့ပါ
မြင်အောင်မျက်စိမဟုတ်လား ဩဒီပါမြင်အောင်မျက်လုံးကနောက်စီမှာတထားအောင်မဟုတ်ပဲဟဲ့ဒီလောက်ဘဲတီးနေမကြောက်လားနားမပါဘူးနားပါလို့ပဲခင်ဗျားတို့ဘဲတီးတန်ကြားတယ်ရှောင်ဖို့လုပ်တယ်ခင်ဗျားတို့ပြည်သူပိုင်းလမ်းမကြီးမှာနှစ်စီးရှင်မောက်ခွမောက်တယ်ကျုပ်ကဘယ်နာသွားရှောင်အောင်မလဲဟမ်အဲ့တော့တိုက်မိတာဗောဗျတိုက်ပြီးတော့မင်းဘာလုပ်ချင်ဘာမှမကြိုးမပြတ်လို့ပေါ့ကွာအခုဖြစ်ရင်မင်းတို့တရားစွဲမယ်ကြော်ကြီးတောင်းမယ်စကားပြောလူပေါင်းဝိုက်တာကြည့်စမ်းဒီမှာတင်ကြီးတို့ကလေရော်ကြီးပေးတာတော့စကားလေးထည့်မပြောရှင်းတကူလုံးတော့ဝင်နေနေမှတ်ထားနင်းနာမည်တင်ကြီးရလားမင်းဝင်မယ်ဆိုရင်တော့ပတ်စံမပေးပဲလေရဟဲ့မင်းလူပန်းမွားနဲ့နော်ကဲပါကိုတက်အောင်လေတော့တော့အဆင်ပြေဟိုင်းနဲ့ပြန်ပြီးဖြစ်နေလားတော့မယ်ဟုတ်ကဲ့ပါမိုးပါမမရေဟုတ်ကဲ့ပါဟုတ်ကဲ့ပါမျိုးလည်းခဏပေါ့အောင်မယ်။မောင်ကြီးမောင်ကြောက်လေဆရာအိမ်တွေ့နေပြီနဲ့တူတယ်။မတွေ့ပါဘူးမတော့ကျွန်တော်ငယ်ချင်းကိုပေဆန်းစာအုပ်ဆိုင်ပါ။ရန်ကုန်ရောက်လာတဲ့စာမှုကတွေတွားထုတ်ရင်းနဲ့ကျွန်တော်ရဲ့ရေးလေးစပကာသနာမြင့်ပင်လဲဆိုတဲ့စာမှုကတွားပို့မှာ။အော်အေးမမတော့ဟင်မနေ့ကတော့လေလမ်းမှာမိုးပေါ်မမတယောက်နဲ့တော့ဘူးပေါက်ချကြီးအေးနောက်တော့လေဘူးပေါက်မကြတဲ့မင်းကလေးမျိုးနဲ့တွေ့ပြီမင်းလဲစရာရင်တွေ့လာမှာပါတော်ပါပြီမတော့ရဲ့တော်ပါပြီမဆိုရင်ကြောင်သွားကြီးလို့ဟာအခုငါကိုကြီးမျိုးတဲ့သွားတော့ကတခါတည်းလိုက်သွားရောပေါ့ကွယ်ဟောမဟုတ်ဘူးကျွန်တော်ရေးလက်ဆက်စားလိုက်ရလည်းမပြတ်သေးဘူးလေပြီးတော့အညောင်းပြေလမ်းလျှောက်ရင်ပေါ့ဟုတ်မယ်မတော့အေးမမပဲလုံနေနဲ့ဒီကကားနော်စပိန်မဟုတ်စိုက်နေဖေးတတ်တယ်ဟောင်းမေဘာလို့စားရောက်ရောက်တော့ရောက်တယ်ကုန်သွားပြီဟုတ်တော့ဒုက္ခပဲကွန်ပျူတာဆောက်ကရောက်ပြီး2ရက်3ရက်ဆိုပြတ်သွားတာနောက်လည်းရိုက်နေတယ်လို့ကြားပါအဲ့ဒါတော့ခါရရင်ကျမတို့ချမ်းထားအောင်နော်ဟုတ်ကဲ့သိကြပါခဏပါဆောက်ကကုန်သွားပြီမဲ့တက်ကတူမောင်မြစ်တာကတော့တက်ကတူမောင်မြစ်တာဘာဖြစ်ဘာမှဖြစ်ပါဘူးသူရန်ကုန်မှာစာရီဖိရေးနေတယ်လို့ကြားပါတယ်ဖိရေးရတာဆိုပါတယ်သူ့ဝတ္ထုတစ်ခါတစ်ခါဖတ်ဖို့ရအကြာကြီးဆောင်ယူရတယ်အခုထွက်လာတော့လဲကုန်ပြီတဲ့ကိုပဲစားအဲ့တက်ကတူမောင်မြစ်တာဆိုတဲ့ကောင်ကစာရေးတော့လောက်ကောင်းလို့လေဒီကောင်စောက်လို့ဘာဖြစ်လို့မင်းလေးတွေဆွဲလန်းနေကြတယ်ကျုပ်တော့တော့မှမကြိုက်ဘူးဗျာကောင်းလည်းမကောင်းပါဘူးမဲအဲ့ဒါလေကိုမြစ်တာရဲ့အောင်မြင်ကြော်ကြားမှုမနာလို့ပြောတဲ့လူတွေရဲ့စကားသိလားခက်တာပဲဗျာဒီကောင်ဝတ္ထုတွေကလေခါလာလို့ရှိရင်အသေးကွဲစက်တိုင်းငိုချင်းရှိသေးပဲကျုပ်ကတော့အသေးမကွဲဘူးလို့လားမသိတော့ဝလုံးဝကိုမကြိုက်ဘူးရှင်ဟာလေစာပေအစ်စ်မမီတဲ့လူပဲပြီးတော့ရှင်တို့လူကကိုမြစ်တာကိုဒီကောင်ကိုတုံးလို့ရှင်တော်ရိုင်းနေကိုမြစ်တာကိုထီမခံပါလားဒီကန်တော့ကိုမြစ်တော့တော်ကြိုက်ပုံရတယ်ဟုတ်တယ်ကြိုက်တယ်နော်အဲ့ဒီကိုမြစ်တာကိုလေ
စားအောင်တယ်မကောက်လူပါတက်တယ်မှတ်လား ဘာလို့ရှောက်ပြောနေတာမတော်တော့နှောက်တယ်ကောင် သူကကျွန်တော်နဲ့တွေ့တိုင်းဘူးပေါက်ကြနေလို့နည်းနည်းလေးကလီပေးလိုက်တာကိုစံသူ့တည်လား ဟာသိသိတာပါပါသူ့နာမည်ကမတ်သိန်ကြီးတဲ့မိဘလည်းမရှိတော့အမွေအများကြီးကိုတယောက်တည်းရတယ်အတော်နဲ့နေtennis champion မောင် ပိုင်လိုက်လားဗျာဟာလေခင်ဗျာစာအုပ်လဲငါ့ရစုံတော်တက်လို့တယ်ဟလား ဒီလိုပေါ့ကွာ ကိုစံကျွန်တော်လည်းဖုန်းသားဒီနာတွေပို့ပေးပါအောင်ဒီမှာဘယ်မှမရောက်သေးဘူး ရပါတယ်ကွာပို့ပေးမယ် ကောင်းလားကောင်းတယ်ဒီမှာထိုင်နေရဟုတ်ပြီရောက်ဝဲတို့လေ ကိုစံ ကိုပဲဟေးဟာ ဟိုမှာတာလီကအုပ်တော့ကြားလာ ဟာပန်းညံတဲ့တာလီကအုပ်ကြတာဘာဆန်းလဲကွာမင်းငါဒီမှာဇင်ကြနေတာ ဩခင်ဗျာဟိတ်ထသမ်းပါဦးကျုပ်ကအဲ့တာလီကမဟုတ်ဘူးဗျာ ဘာလို့ ဟိုမှာကျွန်တော်နဲ့ဘူးကြခဲ့တဲ့မိုးဘွားမမတို့တာလီကအုပ်စု ဟာအေး ဟာဗျာသူတို့နေရာရွှေ့ ဟာဘာလို့ရှိရမှာလို့ငါတို့ကအရင်ကြောက်တဲ့ဥစ္စာမင်းဒီမှာစာရေးလို့ဘလောက်ကောင်းလဲငါလည်းဇင်ကိုကြားဟာကဲမင်းဒီဘက်လာငါအဲ့ဘက်ရှင်းလာ ငါချတော့ဘောသွားပြီကဲစာရီထုတ်အမြင့်ဆောင်ဟုတ်ပါဘူးဒီချိန်တော့ဒီချိန်တော့စိုက်ကဘူးပါနေတယ်ဟုတ်ပါဘာလဲသူ့ဘာလဲဘာလဲဘာသာ ကိုပဲစံဟောဆေးရည်လို့မနေတော့ဘူးဗျာ ဘာလို့ ဟိုမှာကြိုက်တယ်မကန်တဲ့စူးညံနေပြီဗျကဲပါရာနေရာပြောင်းလား ခဏနေတော့ငါချင်းနေတွားကြည့်လိုက် ဇင်းနဲ့ထည့်ပြီးစမ်းပါမလေးတော့ထည့်ပါဟာရပြီ ကိုပဲစံဘလို့ဖြစ်လာလဲဗျ မြင်းတဲ့အတိုင်းပက်လွတ်လိုက်တယ်ဟုတ်မှာလာဘယ်လို ဟဲ့ဒီမှာအမေကအမျိုးသမီးဖြစ်ပြီးစီကံမဲလိုက်လားဗျာ လက်ဆက်တော့ရှင်ကိုကျမတို့နောက်ကိုလိုက်ချောင်းတာမလားထိတယ်တော့မဲပြီ ဘာလဲကြောက်မှလဲကျုပ်တို့အရင်ရောက်နေတာဒီမှာမင်းကိုလိုက်ချောင်းမင်းကမိုးပေါ်ကြလာတဲ့မင်းကိုမင်းမိုးနဲ့တေဦးလို့မအောင်ဝင်နေလား ဘာပြောလဲလူမမလိုက်လား လူမဟုတ်တော့ဘာဖြစ်လဲလူပဲဟာ မတ်တယ်လူမကိုဝါတယ်ရုပ် မသိ ချောင်းတော်ဘာနာမဟုတ်ပါဘူး လာသမ်း တင်ကြီးဒီနေ့ဘယ်မှမသွားပါလား မတော်ဖြစ်ပါဘူးစိတ်ညစ်လို့ ဘာစိတ်ညစ်လို့လဲကိုပါကူညီရမယ် တင်ကြီးဆွဲကြိုးလေးပြောင်းနေလို့အဲ့ဆွဲကြိုးလေးကမမေ့ပေးထားတာ ဒီတော့ပြောက်တယ် တင်ကြီးတော့တတိမထားမိဘူးစောစောမှသိတာ ဟိုကိုလိုတနစ်သွားရတဲ့နေ့ကလေတင်ဆွဲထားတာကိုတတိထားမိပါလေဟိုလေကွာဟိုငနေတကောင်နဲ့တော့လေဆယ်လေးနဲ့တိုင်နေပြီတဲ့ ဟုတ်ပြီမှတ်မိပြီဟုတ်တယ်အဲ့ဒီကတင်ကြီးဆွဲထား အဲ့နေရများပြုတ်ကြကြံခဲ့လားမသိဟုတ်တယ်ဖြစ်နိုင်တယ်တင်ကိုလိုသွားရှာအောင် ဒါပေမဲ့ခုတော့အချိန်သိမ့်မရှိတော့နေ့ကျမှပဲတော့ရှာပါတော့မယ်လေ
အေးကောင်းတယ်ကိုလည်းလာခဲ့ပါမယ်你都哇，姐，所以ကျွန်တော်ပြောသလိုရှောင်းလိုက်လွတ်တယ်ဆရာရဲ့ငါမှမသိဘူးကွာအဲ့ဒါကျွန်တော်ပြတယ်ကြည့်ဆရာဟာအဲ့လိုတော့ဆရာဟုတ်တော့တယ်ကွာငါစက်လိုက်ကွာဒီဒါကြောင့်လဲဆရာအတွက်နိုင်ဖို့ကျွန်တော်ပြရပါဆရာခုနတွေ့တယ်မဟုတ်sorry ဆရာ sorry ဘယ်မှာပါလဲကျွန်တော်လောပါငါစက်လိုက်ပါလို့ပြောထားတယ်ပြန်ပြန်ပါဆရာတို့တရားရဆရာဒါတော့နောက်တစ်ခုလောက်ငါပြောဟာဆရာတကယ်ထိုးရလေတကယ်ဆက်လိုက်တိုင်းပဲအေးနက်ဖန်မနဲ့ဆယ်ဘင်းတိုက်တဲ့နေရာကောင်မလေးကသူ့ဆွဲရိုးပြောက်တာလာရှာလိမ့်မင်းတို့ကဝင်ပြီးနောက်ရှက်ငါဝင်ခဲ့မယ်နော်ငါစေတင်ရှိနေတော့ဟုတ်ကဲ့နောက်တစ်ခွက်ပြဟုတ်ကဲ့ဒီတိုင်းတော့ဟုတ်ကဲ့ဘာရှာနေရဘာမရှာပါဘူးမလည်းဗျာညာမနေပါနဲ့တခုရှာနေအတိတာကျွန်တော်လည်းဝိုင်းရှာပေးမယ်လေမလိုပါဘူးဟဲ့လေဝိုင်းရှာပေးလိုက်ပါဟဲ့ကောင်လေဒီမှာတွေ့ပြီကွာဟုတ်လားဘာတွေ့ရလဲကွာဒီကလေးတူလေဒီမှာလေကျွန်တော်ရနော်ဒါနောက်ပြန်မဟုတ်ဘူးကိုယ်လည်းကိုသွားရင်ကောင်းမယ်ကျွန်တော်တို့ကစေတနာနဲ့ပါအမစေတနာမဟုတ်ပါဘူးဆက်ပါလေကျုပ်တို့ကဘုံမရှာနေအဲ့ဒါလေးမလားဟုတ်တယ်ဆွေးကြလေးကတိတ်တော့အဖို့မတတ်ပါဘူးမေပေးထားခဲ့တာမို့လို့တင်ကြီးဖြစ်လေလားဆိုအဲ့လိုတော့မပြောဘူးကျွန်တော်လည်းကောင်းပါပြီကပြန်ပေးမလို့ပဲတွေးတဲ့တိုင်းပူယူပဲကြနေလို့မပေးပြီပေါ့ပြီးခဲ့တာလေးမြစ်ပြစ်လိုက်ပါတော့ရှင်တင်ကြီးတောင်းမှမှာဟုတ်ပါဒါနဲ့အခုပဲတောင်းမလို့လေညိုးလဲသွားမလို့အဲ့ဆိုတော့ပဲတင်ကြီးလေးပို့ပေးမယ်ကောက်ဖို့တဲ့ဒီလိုနဲ့လူတွေမောက်လို့ဘယ်ရမလဲဟဲ့ဘာစကားပြောလဲမဟမ်ဘာမှစကားပြောရလေပါမင်းနားမလဲနားလေမင်းတို့နဲ့ရံမဖြစ်ချင်လို့ပြောနေငါတို့ကလည်းမင်းကိုမသွားနဲ့လို့တားနေတာသူပြောဒီလိုပြောလဲနဲ့အမေပြောရှားပါလားဟဲ့လောက်ပါဟဲ့
တို့နဲ့ဘလို့ဖြစ်နေကြလဲ ဘလို့ဖြစ်ရမလဲဆရာပြောထားတဲ့အတိုင်းအချိန်မီရောက်မလားဘယ်ကငနေမှမသိဘူးဝင်မပါ အဲ့တော့မင်းတို့ဒီတိုင်းကြည့်နေလား ဘယ်ကြည့်ပါမလဲဆရာရဲ့ကျွန်တော်တို့ကဝင်တိုင်းအဲ့ဒီမှာနေကျွန်တော်တို့ခံလိုက်ရတယ်ဆရာ ဒီကောက်ဘူးကဒီကောက်နေ့ရကားကိုသေးသေးချာချာလှုပ်ထားပါပြီးရမပြီးနိုင် နားရကွာနားကဆရာမဟုတ်ဘူးဆရာရဲ့ကျွန်တော်တို့ဗျ နိုင်လဲကားပေါ်တင်အေးကြသေးလေးပြီ မရှိသိဘူးဘယ်နဲ့မျက်စိလဲလားဘာမျိုးတစ်တွေရောက်သေးလားလို့လာမေးတာမှပါမရောက်သေးပါဘူးသိနေရဲ့ကျရင်မှတ်တော့လာပေးမှာပေါ့ကဲအိမ်ထဲသွားနေလေမှတ်တော့လိုက်လာတယ်ကျဲတာလား ဟုတ်ပါတယ်ခင်ဗျ လက်ဆက်တော့မမပေါင်းဧည့်တယ်ဦးပင်ကြီးအားနာလိုက်တာ ရပါတယ်အခုလူပြေသွားတော့ပဲကျွန်တော်ဝမ်းသာပါတယ်ကျွန်တော်နာမည်မြင့်မောင်ပါ ဟုတ်ကဲ့ကျမလည်းသိရတာဝမ်းသာပါတယ်ဒီကညမယ်တော့အထူးတလဲမိတ်ဆက်ဆံလို့တော့နော် သိင်ကြီးဆိုရယ်တိတ်လာတဲ့နာမည်တစ်လုံးနဲ့ပိုင်တာဆိုရင်တော့ပြောစရာမလိုတော့ ဟဲဒီဟောင်းကြွားဟောင်းတွေတွေ့ကြတယ်ဗောဟုတ်လား ဟုတ်တယ်မတောင်းရင်ဒါပေမဲ့ပင်ကြီးနဲ့ကိုမြင့်မောင်သိခဲ့တာရှိစရာကြီး ဟဲဘာဖြစ်လို့ ဟိုတခါကျွန်တော်နဲ့ပူးကြခဲ့တယ်ဘိုးဘွားမမဆိုတာသူ့ပေါ့ အော်အေးဟုတ်ပြီဟွန်းပင်ရလက်ခတ်ဆက်သမားဒီကမောင်မိတာလည်းဂျစ်တစ်တွေ့ကြတာဗော မိမောင်ငါမြစ်တာခုနပြောတော့ကိုမြင့်မောင်ဆို အေးလေသူ့နာမည်ရင်းကမောင်မြင့်မောင်မရွှေသိင်လေးဝေချာမှတ်တာသူ့ရဲ့ကလောင်ကြီးကစာရေးဆရာမောင်မြင့်တာတဲ့တော့ ဟုတ်တော့ကိုမြင့်မောင်ကစာရေးဆရာမမြတ်တာဟုတ်လားအေးဒုက္ခပါပဲပင်ကြီးကမျက်နှာပဲနှာထားမှတော့မသိတော့ တီးခဲ့ရတယ်မေးလိုက်ပါတော့သိင်ကြီးဒီဖြစ်ဖြစ်ကိုအရင်ပြူပြီးခင်မင်လာခဲ့ကြတာဆိုတော့ကျွန်တော်ခွင့်လွှတ်နိုင်တယ်လို့သိင်ကြီးလည်းခွင့်လွှတ်လိုက်ပါလား သိင်ကြီးကမင်းစာတွေကိုဖတ်ပြီးလေးစားနေတာကြာပြီမမတောင်းကမကြုံဘူးလို့မိတ်ဆက်မပေးသေးတာ ဟုတ်လားဟာအဲ့ဆိုကိုပြည့်တဲ့ကိုပြန်ပြီးစော်ကားလို့ဖြစ်နေတာပေါ့ကျွန်တော်ကပဲသိင်ကြီးကိုပြန်ပြီးတောင်းမရမလို့ဖြစ်နေ ကိစ္စမရှိပါဘူးကိုမြင့်မောင်ကတင်ကြီးလေးစားတဲ့စာရေးဆရာတောက်ပဲဟာမတောင်းကိုမြင့်မောင်ကိုအန်နီတက်နဲ့မိတ်ဆက်ပြအောင်အိမ်ခေါ်ခဲ့အောင်အန်နီတက်ကကိုမြင့်မောင်ရဲ့ပေးသက် မမတော့လိုက်ဖို့နေတော့ရောက်မှာပေါ့ သိင်ကြီးကဘယ်နည်းတော့စီစဉ်ထားမလဲပြောလေ ခုလာမဲ့တင်းငွေလောက်စင်းကောင်းမှထင်တယ်တော့မတောင်း ကောင်းတာပေါ့ကဲအိမ်ထဲဝင်ကြပါအောင်လား တောင်းလိုက်အောင်နော် sorry ပေါ်ပြီးပေါ်ပြန်တယ် အန်တီတက်တို့တူကြီးရဆရာရဲ့ပြိတ္တတွေပါခုလိုတောင်းနဲ့ပတ်သက်ပြီးတော့ဆရာနဲ့သိရလို့တိတ်ကုန်ဝင်တာပါတယ် ကဲမတောင်းနော်အားမနာနဲ့ မတောင်းကတော့အားမနာဘူးတောက်မှာပဲ တောင်း ရှင် ခုတလောက်ကိုကြောက်ခိုင်းမှုမတွေ့ပါလား အကူကြီးကဒီနေ့မြို့နယ်အစည်းအဝေးရှိလို့လိုက်ခနိုင်မှုမှတ်တယ်ကဲ တက်လာလေကိုတဲ့ ဒီကိုတက်တက်လာတာပင်သင်ကြီးကိုညနေစာကျွေးနေရုပ်ရှင်ပြမလို့ကားကောင်းတယ် မလိုက်နိုင်တော့ကိုတဲ့အောင်ဒီမှာလည်းဧည့်သည်ရောက်နေကိုမြင့်မောင်တွေ့လို့အောင်းနေပြီထင်တယ်ဒီလိုကိုတဲ့အောင်ရဲ့ကိုမြင့်မောင်က
ဘာရမမတောင်းနေဧည့်သည်လေပြီးတော့စာရေးဆရာမောင်မြတ်တာတဲ့တင်ကြီးတို့နဲ့တော့မိတ်ဆွေဖြစ်သွားပြီဟောဒီလိုလားကိုလူကနိုင်ငံကျော်စာရေးဆရာကြီးပဲကိုမမောင်ဒါကိုတက်အောင်နဲ့မေမချန်နေလုပ်တယ်ကျွန်တော်မျက်မှောင်ပါတွေ့ရတာဝမ်းသာပါတယ်ကိုတက်အောင်နောက်လည်းကုန်ပြီပါလေဒါတော့တင်ကြီးမလိုက်နိုင်တော့ဘူးပေါ့ဒါဆိုကိုသွားမယ်တောင်းရေပန်းမျိုးကြီးတွေယူမယ်ဆိုဟုတ်တယ်မှတ်တယ်ကဲလာအော်ပြင်းနေလိုက်တယ်ဒီမှာတင်ကြီးတွေလက်ဆောင်ဘာများလဲကိုမြမတင်ကြီးလိုချင်လဲဆိုရဲကျွန်တော်နောက်ဆုံးထိတဲ့ချင်းရင်ပုံဝတ္ထုလေဟုတ်လားဟာတော်ပဲဘာငင်းနာလဲတော်မော်လေးရရနေလေးရှိရင်ရအောင်ရမယ်ပန်းလေးရတိတ်လာတာပဲနော်ပန်းမြူသူလေးတွေအောင်တိတ်ကြမ်းကြမ်းတယ်လို့မထင်ဘူးမထင်ပါဘူးဗျာပန်းမြူသူလေးတွေကသဘောကောင်းမနှောကောင်းလေးတွေဟာအမေဒါတင်ကြီးရှင်းမှာမလို့တမင်ပြောတာမလားဟုတ်ပါအတော်မှတ်တဲ့ဒီပန်းမျိုးလိုချင်နေရတယ်ကျေးဇူးတင်လိုက်တာစလေအရန်လာတာပဲမောင်ကြီးမောင်ရေပန်းမျိုးတွေလည်းရပြီပြန်ညဆိုပဲဟုတ်ကဲ့မလားကိုမြမတော့မမတောင်းပါလဲလာခဲ့နော်မလေးလာလုံးလို့ရေချောင်းပေါက်လာဆုံးပါစေမတောင်းရင်တင်ကြီးတို့ကခင်းမိမိဆိုရင်ဘယ်လိုလဲဆိုတာမတောင်းလည်းသိရပါမယ်ဟဲ့ဟိုလမ်းမဲ့တနည်းနေမှာလေအကိုကြီးကမောင်မြင့်မောင်ကိုနောက်ခန်းကြီးဖျားဖို့ပြီလို့တဲ့အဲ့ဒါတင်ကြီးတိုင်းလက်ခဲ့ပါလားလို့ကောင်းလာပဲမတောင်းရဲ့တင်ကြီးလည်းဘာစီစဉ်မှမရှိဘူးလိုက်ခဲ့မယ်လေအေးဒါဆိုတော့ပဲကဲမှတ်တပြန်မယ်နော်ကဲလာမောင်မြင့်တိတ်တာပါပဲနော်ဟိုးကမှဒီတက်တာတဲ့နေရာလေးရှိသေးတယ်လာအဲ့ဒီတော့ကြည့်အခုတော့လည်းတစ်ပင်လေးရစင်းစင်းစုံနေပါလားဒီနေ့အရွတ်တွေအကုန်ကျွေပြီးရိုးပြင်းပြင်းနဲ့ကျင်းခဲ့မဲ့ဖြစ်ကိုကြိုတွေးပြီးတော့တနာမိတနာတယ်ဟုတ်လားကိုမြင့်မောင်ရဲ့ဒါလောကကြီးရဲ့တဘာဝတရားပဲဥစ္စာကိုမြင့်မောင်ကြည့်ရတာတော်တော်ကြီးအထိနာခဲ့ဘူးတယ်နဲ့တူတယ်ဗျာအော်ကိုမြင့်မောင်ရဲ့လောကကြီးပေါ်မြင်တဲ့အမြင်တွေကစိတ်ညစ်စရာဖြစ်နေလို့ပါဟုတ်ပါတယ်တင်ကြီးကျွန်တော်အထိနာခဲ့ဘူးပါတယ်တင်ကြီးသိခွင့်ရှိမလား
တင်တီးလို့ရှိရနေကျွန်တော်ပြောပြပါမယ်အခုသွားကြအောင်ကျွန်တော်အတိတ်ကဖြစ်ဖြစ်ကတော့ဒါပါပဲတင်ကျွန်တော်ကပကာသနာမြစ်ပင်လယ်ထဲမှာမျောခဲ့ရတဲ့သူတစ်ယောက်ပါကိုမြင့်မောင်ရဲ့ဖြစ်ကလည်းရှင်နာစရာကြီးပါလားနော်ရှင်းနိုင်အောင်လည်းမကအသေးပါကွဲခဲ့ရတယ်ဆိုကျွန်တော်နောက်ပိုင်းရဲ့ဝတ္ထုတွေမှာအဲ့ငွေသက်တွေပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့လောကအမြင်သိနေစရာမှဖြစ်နေတာမသိပါဘူးရှင်နာစရာအဖြစ်ဆိုတာမိလိုက်တာအကောင်းဆုံးပါပဲကိုမြင့်မောင်ရင်မိနိုင်အောင်လည်းကြိုးစားဖို့ကျွန်တော်လည်းကြိုးစားနေပါတယ်ဝိညာဉ်ဆိုတာကြာတော့လေသိတွေ့တင်ကြီးရလဲလေတင်ကြီးတို့စီမှာရောက်နေတဲ့ဝေဒနာတဲ့ကြီးစိတ်အမြန်ဆုံးတွေ့ပါစေလို့ဆုတောင်းပါမရှင်ကျေးဇူးတင်ပါတယ်တင်ကြီးကျွန်တော်ဒီဝိညာဉ်ပျောက်ချင်လာပါပြီခုလိုတာရတဲ့နေရာလေးမှာကြာတော့လည်းသက်သာကောင်းပါရဲ့အဲ့ဆိုရင်လေကိုမြင့်မောင်နေရာလေးတစ်ခုခေါ်သွားရအောင်မေဘယ်လိုများလဲတင်ကြီးတင်ကြီးတို့ဖေဖေရှိတော့ကအနီးစခန်းဘက်မှာအိမ်လေးတစ်လုံးစောက်ထားတာရှိတယ်ဖေဖေကနေရာဒီဆိုရင်အဲ့ဒီအိမ်လေးမှာသွားပြီးအနားယူတာအိမ်လေးနာမည်ကချယ်ရီနန်နဲ့ချယ်ရီနန်နာမည်လေးတော်တော်လှတာပဲအိမ်လေးကလည်းတိတ်လှတာဟိုကြရင်ကိုမြင့်မောင်တွေ့မှာပါလေတင်ကြီးတို့ပဲသွားကြမယ်တင်းကြီးတော့ပဲလေအဲ့ဒါဆိုရင်ဟုတ်ပြီတင်ကြီးတို့ရုပ်ခပေတာဥယျာဉ်ပဲသွားပြီးရထလုံးလျှောက်စီရအောင်ပြင်ဦးနေရောက်မှတော့ရထလုံးစီးမှပြီးပြင်းတာရှင်ကောင်းပါပြီဗျာကောင်းပါပြီလာမောင်နဲ့တိလာတယ်ဟုတ်တယ်ကျွန်တော်ဘဝ6ချားစီတဲ့ခွေးဆိုတာပြီးတယ်ထွေးပါဖြစ်လာမယ်ကိုမြင်မောင်တွေ့ဘယ်မှာတွေ့ခဲ့ရလဲလမ်းမှာတွေ့ခဲ့တယ်သူ့ဘယ်မှာလဲမျိုးသမီးတယောက်နဲ့သူဆက်ဆက်သွားပြီလားမသိဘူး
လေးရတယ်အိမ်ကကြောက်ဝင်းကြီးကူကြီးလေးတဲ့ အဲ့လောက်တောင်းဝင်လာရှင် ဟာမတင်လို့ရောက်လာအတော်ပဲ အော်ဒီကဘာကောက်တော့ဖြစ်နေတယ်လည်းပါ ဟဲ့ဒီနေ့ရောခဏပြန်လို့ ပြန်လေညနေကျရင်တော့စောစောပြန်လာနော် ဟုတ်ကဲ့ဟုတ်ကဲ့ အခု ကျွန်တော်ဘာလုပ်ပေးစရာ ရောက်ပြီကြော်တန်းတင်ငယ်တော့ဆောင်းကြတယ်အကုန်ပါလာတယ်ညနေကျရင်တော့စောစောပြန်မြောက်ပြန်ရနော် ဟုတ်ကဲ့ဒီကနေ့မတင်လို့စောပြန်ရင်ပေါက်ပိတ်ပြီးတော့ပေါက်ဝတ်ထက်ခဲ့ကျွန်တော်ပြန်လာရှာလိုက် ဟုတ်ပါပြီ ဟုတ်ကဲ့ကျွန်တော်ရောပြန်ဖို့သွားလို့လိုက်အောင် ကိုမတင်ငယ်ပဲသွားမယ် ကျွန်တော်ဘယ်ပြောတတ်မလဲတင်ကြီးစီစဉ်တာကိုလိုက်နာမတူ ကဲအဲ့ဆိုရင်ဟိုဘက်ကပိုင်းလေးပဲတော့ကြည့်အောင်ပြန်လာမှမစားတော့ 看他们搬进来的，公嘛，不然对啥啊？我少你对了。你妈，今天你不让他滚嘞？那要走滚明嘛？那要走滚嘛嘞？哎，这玩意儿好拿个。ကိုမြင့်မငင်းငယ်ငယ်နဲ့ဟာလေအတိတ်ကိုပြန်ရောက်သွားမယ် မဟုတ်ပါဘူးဗျာအခုလိုစိမ့်နှံတာရဲ့ဘဝဝင်ကျင်တွေးလိုက်ရတော့လေဟောရဩဃာတလောကကြီးဟာ စိတ်ညစ်စရာတွေရွယ်မဟုတ်ဘူးဆိုတာသိပြီမလား ကျွန်တော်လည်းအဲ့ဒါပဲတွေးနေတာ တင်ရင်နဲ့တူတူရှိနေတဲ့အချိန်ဒီမှာတော့ပြစ်စုံပန်တဲ့မှာပဲနေပါနော်ဟဲ့လားပြန်ရအောင်တင်ရက်ခွန်စားကိုမြင့်မပြောပါရဲ့နော်ဝေဒနာသက်တာရဲ့ ကိုယ့်ရဲ့စေနာရှင်မလေးကတော်တော့ကြောက်မပြုတ်တော့မသိတက်တာတော့မှန်ပြီ ဝမ်းထိုင်တော့ကြော်နေခုကြော်တိုင်းနဲ့ခုချိန်ကြီးကြမ်းလာ အဲ့လိုပြောလို့ကြောက် ကိစ္စဖြစ်ပါဘူးတော့ပြေးထားခဲ့ရအောင်ကဲလားတင်လို့ပြန် အကောင်းလေးတော့နေပဲတိတ်ကားမင်းလေးမှဖြစ်မှာ ခဏနေဦးပြီဟုတ်တော့ကားရမှုလည်းပါမလားအလားတော့တားစမ်းမဝင်ခဲ့ဖို့မေ့သွားတာ ဟာအဲ့ဆိုဘယ်လိုလုပ်ကြမလဲဒီတဲဖြုတ်ပြီးအနည်းစကမှသွားလို့လည်းကောင်းမှတင် အမလေးအနည်းစခန့်အဝေးကြီးကိုမြင့်အောင်သွားလို့ပဲဖြစ်ပါမယ်ပြီးတော့
တင်းကြီးလေးဒီမှာတောက်ထဲမနေဘူး အဲ့ဆိုရင်တော့ခြံတော်ကြီးပြန်လာကြည့်စောင့်အောင်ပါကျွန်တော်ကိစ္စမရှိဘူးတင်းကြီးတွေပြောတယ် တင်းကြီးလည်းစိတ်ညစ်ပါတယ်ဒီကားယူလာတာကမှားတာခါ ခြံတော်ကြီးပြန်လာတော့တယ် ဟုတ်တယ်ကိုညီမဒီချိန်တော့ကျွန်တော်ပြန်အောင်ချင်တော့ အဲ့ဆိုစိုးစိုးအိတ်ကြမကောင်းဘူး ရှင် ဟာကျွန်တော်ပြောရတယ်လို့ပါအိတ်ကန်းတော့အိတ်ရရှိလို့ရှင်တင်းကြီးသွားအိတ်လိုက်ကျွန်တော်ခေါင်းနဲ့ဆောင်းလိုက်ပြီတော့ဒီဆိုဖာမှာပဲအိတ်လိုက်တော့အပြည့်စားလည်းနည်းရေးရင်တော့ ခေါင်းလို့ဆောင်လို့ကိုဘက်တော့အဆင်သင့်ရှိပါတယ်ကိုမြင့်မောင်လည်းတင်းကြီးဟိုဘက်ခန်းမှာပြင်ပေးမယ်နော် ဝင်ရမယ်နော် ဘယ်နည်းလဲကိုမြင့်မောင်ဘာဖြစ်လို့လဲ ကိုယ်တည်းလို့ပါဒါနဲ့ညှောက်သေးဖြစ်နေ ခလေးကိုမြင့်မောင်ရဲ့ရုံလို့ပဲဒီနေရာရောက်လာကြပြီလေစာရေးမယ်ဆိုအေးစိတ်ရေးလေတင်းကြီးပဲလုပ်လိုက်ပါမယ် တယောက်တည်းအတွေ့မင်းရိတ်ကလေးပဲဝဲလေဝေရောက်လွမ်းတော့ဒီလိုညပဲချစ်ဖို့ရဲ့ကျင်လူကိုကိုယ်အရာကိုတန်တမိရဲ့လာကိုယ်ချမ်းများများအသေးလေးတွေအောင်ကိုယ်ရှင်ခွင်ရဲ့ကိုယ်ဝဲကိုတယောက်တည်းမနေရပါရဲ့မြင်စားချစ်ရဲ့ချစ်တကားလေးဖွင့်ကိုချူပြူနဲ့ကိုလူတစ်စဲကဲနေချင်ပါရဲ့ချစ်တဲ့ရင်ဝင်ရဲ့ထွေးပိုင်လို့ရဲ့ကိုယူရမယ်ရေကသာလေလာနေရဲ့ဝေရီရီတန်ချတယ်လို့နေချယ်ရီပါရင်နာငါတဲ့နေဒီလိုချိန်နဲ့ရှင်ကုန်နေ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  ကိုမြင့်မောင်အိတ်တယ် ကျွန်တော်ဘဝမှာအိမ်လို့ပြောတဲ့ညကြီးအများကြီးပါပဲ ကိုမြင့်မောင်ထွေးကိုမေ့သေးဘူးချင်ကိုမြင့်မောင်ထွေးကိုအခုချိန်ထိမေ့သေးဘူးချင်တယ်လို့ပြောရမှာ ဟုတ်ပါရဲ့တင်းကြီးထွေးကိုမေးလို့မရနိုင်နေတာမှန်ပါတယ်ဒါပေမဲ့ဒီညအိမ်လို့မပြောတာထွေးကြောင့်မဟုတ်ဘူးလို့ထင်တယ် ရှင် ဟုတ်ပါရဲ့တင်းကြီး
ထွေးဆိုတဲ့လှမင်းကွယ်သွားပြီးရဲ့နောက်ကျွန်တော်မျက်လုံးထဲမှာမြည်ရည်တွေခွဲခဲ့ရတယ်ကျေစင်တွေအားလုံးလည်းကျွန်တော်မမြင်တော့ဘူးအခုတော့ထွေးကြောက်ဝဲခဲ့တဲ့မြည်ရည်တွေခံကုန်ပါပြီဒါနဲ့တော့ဘာလို့မအိတ်နေရတာလဲထွေးကြောက်ဝိုင်းခဲ့ရတဲ့မြည်ရည်တွေကန်းချောက်လို့လမ်းကြည့်လိုက်တယ်ဆိုရင်ပဲကျွန်တော်ဘဝခီးကိုလမ်းပြမယ်ဒုံချင်မြင်ရပြီတင်ကြီးတင်ကြီးကိုဒူဝင်ချင်တဲ့တိုင်းတော်တော့လက်မခံရစေနဲ့ယူနာမတင်နေစင်ပြီးတဲ့နောက်ပိုင်းမှာမြစ်တာမိုးတွေရွာမိတော့မယ်ဆိုတာတင်ကြီးတိပြရကြပါမယ်တင်ရတော့လေကိုမြင့်မောင်ရဲ့ဘဝလမ်းမှာရှောက်ဖို့ဖမ်းမိနေမဖြစ်ချင်တာတင်ကြီးပါဆူလို့ရလေကျွန်တော်အချစ်ကိုလက်ခံနေဆိုတဲ့ပေါ်လားဟုတ်ဘဝတူလက်တွဲရှောင်မလို့ဆူလို့ရလားမောင်တိတ်နာဝေးတာပဲကွယ်တင်ကြီးရှက်လာတယ်ဟုတ်လားတင်ကြီးကြည်စမ်းမအောင်မပန်းလေးတွေကချောင်းရည်တွေကိုစဉ်းစားမရှိပဲခုန်ဆင်းသွားလိုက်ကြတာခုချိန်မှာတော့ချောင်းလေးကလည်းပန်းလေးတွေကိုဝှက်လို့ဖက်လို့ရီလို့မောလို့ပေါ့ချစ်လို့အားရရင်တော့ပန်းလေးတွေကိုသူထားကျင်တဲ့ကမ်းမှာထားရင်ထားခဲ့မှာနော်သူတို့ကမစဉ်းစားပဲနဲ့ခုန်ချကြတာကိုမောင်ကလေချစ်မိတော့လေဘယ်စဉ်းစားပါတော့မလဲတင်းကြီးလို့ပေါ့တင်ကြီးရတယ်ဟုတ်တယ်မောင်ရဲ့တင်ကြီးကတော့မောင်ဘယ်တော့မှမခွဲဘူးတသက်လုံးမောင်ရင်ဝင်ထဲမှာပဲနေသွားမှာမောင်ကတင်ကြီးကိုဟောဒီချောင်းလေးလိုလမ်းခွက်လာမှမထားခဲ့နဲ့နော်တင်ကြီးကမောင်ဘဝရဲ့ဖန်မီးအိမ်လေးဆိုဖန်မီးအိမ်မှာမပါပဲအမောင်လန့်ဘယ်လိုရှောက်မှာလဲတင်ကြီးအဲ့ဒီဖန်မီးလေးအမြဲလေးနေပါစေလို့မောင်ဆုတောင်းအောင်ပါတင်ကြီးမစိုးရင်ပါနဲ့စိုးရင်ရတာပေါ့မောင်ရဲ့တင်ကြီးတို့ကမချစ်လဲနေရောချစ်မိပြီဆိုရင်လဲအသေးရောနှလုံးရောအားလုံးပုံပြီးပြတ်တတ်တာမောင်သိတာနဲ့လွမ်းစရာရှိပြီဆိုရင်လဲပိုချစ်တဲ့လူကပိုပြီးလွမ်းရတတ်တယ်မောင်ရဲ့သိရလားတင်ကြီးကစကားတက်လိုက်တာကွာမောင်ရဲ့ခုချိန်လောက်ဆိုဥကျော်တိုင်းကားပြင်ပြလောက်ပဲသွားစို့လာလေမကွယ်မမောင်ကကျွန်တော်လည်းလမ်းထဲရောက်တော့အနီးစကိုင်းကိုကားကြုံရတယ်အထင်ပြေသွားတယ်ပြီးသွားပြီမဟုတ်ပြီအဲ့ဒါကျွန်တော်သွားမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီကားကဒီလိုတော့ပြေးဖောက်နေတော့ရောင်းပြရမှာပဲရောင်းမှနဲ့တင်ကြီးရဲ့ဒါမှမဟုတ်ကျေးဇူးရှင်လေသူဘိန်းပေါက်လို့ဟောတင်ကြီးစီအချစ်ကိုရတာမဟုတ်ဘူးလားဟုတ်တယ်နော်တေချာတွေးကြည့်ရလဲဒီကားလေးကမောင်နဲ့တင်ကြီးရဲ့အောင်နေတော့လေပေါ့ဒါမှမဟုတ်ဒီကားလေးကိုဟောင်းနဲ့ဒီတင်းထားမဲကဲပါမောင်ဝါကိုဘာဖြစ်နေလဲမသိဘူးကား
公民毛，ဘာဖြစ်ရလဲ ဒီကဘာလို့ဆင်းချင်သူ့တော့ချမ်းသာတယ် 妈，那你现在跟我去哪步？六会。哦，你又把毛，我把张这里面那么低，妈。လူနာချင်းတွေကစိုးရိမ်ကြမရှိတော့ဘူးခေါင်းတွေပါတွေမထိတာတော်တော်ကောင်းတယ်ဆရာခြေထောက်ချင်းနေအောင်ညနေကျမှတေးသေးချာချာပြောနိုင်ပါလား ဆရာလူနာကိုတေချာလေးတော့ခူးဆိုင်ပေးပါသူကရန်ကုန်လာတဲ့ဧည့်သည်မဟုတ်လို့ပါ စိတ်ချပါမတင်ကြီး ကိုမင်းမောင်တင်ကြီးတို့ညနေလူနာမိချင်းကြမှာပဲတစ်ခေါက်လာကြအောင်နော်ဒီဒါလည်းထွေးရပစ္စည်းလေးပြင်အောင်ပေါ့ ဟုတ်တယ်မမတန်ကြီးအိမ်လည်းပြန်ပြောရန်ကုန်လည်းဖုန်းဆက်ကြောင်းကြအောင်မယ် တင်ကြီးကိုအိမ်ပြန်ပို့လိုက်ပြီးကောက်ချလိုက်ဒီတော့လည်းပြန်ပို့အောင်ပါ ဘာဗျာခဏလောက်ဟိုထွေးရဒီဘယ်လိုလုပ်ရောက်လာလဲဒီဟိုနေ့ကလည်းကောင်းမှမျိုးသားတယောက်နဲ့တွေ့လိုက်တယ်အဲ့ဒါသူ့ယောက်ျားလား ကဲထိုင်မအောင်ကိုမြင်မောင်ထွေးပြပြလို့တရားအားလုံးသိပြီးပြီအဲ့ဒါတရားခဲကိုထွေးသေးသွားခြင်းလဲဆိုလို့လိုက်ကိုရင်းနဲ့ကိုမြင်မောင်တို့နဲ့စုံကြရလေထွေးလက်ချက်ဖြစ်သေးပါဦးကိုမြင်မောင် ဟမ်သူစစ်စစ်လိုက်တယ်မဟုတ်ဘူးလား ဟုတ်တယ်စစ်စစ်လိုက်တယ်ဒါပေမဲ့အဲ့လူကသူ့စစ်သူကိုခိုးပြီးထွက်ပြေးသွားလို့စစ်စစ်ကြီးပြတ်သွားတယ်လေ ဟုတ်လား အဲ့မှာရင်ထွေးရန်ကုန်လာပြီးကိုမြင့်မောင်ရှာရင်တွေ့ဘူးစိတ်ပြက်အားငယ်နေတဲ့ထွေးကိုအနားယူဖို့တေးရဒီကိုခေါ်လာတာလေအခုတေးရတော့မန်းလေးစင်းနေဖြစ်ရတာ ထွေးနေပြန်ဆိုးလိုက်တာဗျာ ဒါနဲ့ထွေးနဲ့ကိုမြင့်မောင်အခုပြန်ဆောင်ထားပြီပဲထွေးကန်ကောင်းပြီပေါ့ထွေးသတိရလာရင်တိုက်ဝမ်းသွားမှာပဲ ထွေးမိရစီအကြောင်းကြဖို့ကျွန်တော်ကကူညီပေးရမလားမသိ တေးရရန်ကုန်ဆောက်လိုက်ပါမယ် အဲကျွန်တော်သွားရမယ်နော် ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုမြင့်မောင် တင်ကြီးလည်းရောက်လာကိုရှင်းအောင်ရှင်းမှာကားရထားတွေ့တော့ထင်တော့ထင်တာ ဟုတ်တယ်ထွေးမြပါကူညီလို့မလဲဆိုပြီးလာကြည့်ရလေထွေးကိုလည်းကိုယ့်အတကွယ်မိတ်ဆက်လိုက်တယ် ထွေးလည်းမသိငကြီးနဲ့မိတ်ဆွေဖြစ်သွားပါပြီကိုမြင့်မောင်ထွေးကိုအခုလို့ကူညီကြတဲ့အတွက်ကျေးဇူးတင်တော့မဆုံးပါတမီးနေကောင်းလား ဒါထွေးမမေလေမနေ့ကမှမန်လေးကတစ်ဆက်ရောက်လာတာမမေဒါကိုမြင့်မောင်မသိငကြီး မောင်မြင့်မောင်စတိလေးကတိတ်ချောတာပဲနော် ဟာမမေဒါကိုမြင့်မောင်ရဲ့မိတ်ဆွေ အော်အားလာလိုက်တာကွယ် ကဲတင်ကြီးလည်းရောက်တာကြာပြီဆိုတော့ပြန်တော့မယ် ကိုကလိုက်ခင်မယ်ကျွန်တော်လည်းခွင့်ပြုပါ ကောင်းပါတော့ကောင်းပါမယ်ကောင်းပြီလားထွေး ဆောင်းရင်တော့
ခုနအဖွဲ့ဘူးဒီဘာမဒီနဲ့ပြောတော့တယ်တင်ကြီးအရင်ရှစ်သွားလား မေရှစ်ဆရာလားဟုတ်တာပြောရမယ် ဟုတ်တာပြောတာဟုတ်လား ဟုတ်တယ်လေဟာလေမေ့သွားပြီလား မမေ့ပါဘူးတင်ကြီးမောင်းပေါ်မှာမမေ့နိုင်နဲ့ညပဲတင်မေ့ပါမယ် ကဲမေ့လားအောင်ရှစ်ဆရာရှိ တင်ကြီးကိုစစ်စရာရှိရဆိုပါလေ ပကာဒနဲ့မိပင်လဲစာကိုထုတ်လာပြီပါ ဟုတ်လားဘာလို့စောင်းစင်မရောက်လို့မသိလိုက်ဘူး အဲ့ဒီစာအုပ်ထဲမှာမမကအထက်တန်းကလူဒန်းစားတွေအကြောင်းတော်တော်ရေးထားတာပါတင်ကြီးဖတ်ပြီးပြီ ဟုတ်တယ်လေစိုးရတဲ့တင်ကြီးပြောပြီးသားပဲပါလေတင်ကြီးကမကျေနပ်လို့ ဒါကတော့မောင်ယူစားနဲ့မောင်ပေါ့လေဒါပေမဲ့တင်ကြီးတန်ရရှိရတခုကမမအထက်တန်းကလူဒန်းစားတွေကိုမုန်းတာနဲ့တင်ကြီးကိုရအောင်ကြံပြီး တော်တော့တင်ကြီးဒါတင်ကြီးမောင်စော်ကားနဲ့တူတူပဲမောင်တင်ကြီးကိုချစ်တာတိတ်လာရဲ့တိတ်ချမ်းသာရဲ့ဆိုပြီးချစ်တာမဟုတ်ဘူးဘီနာရှင်မင်းကြီးချင်းနဲ့ချစ်တာ ပေါင်းစင်းသားကြည့်လေတကယ်ဆိုရင်တင်ကြီးမောင်ရဲ့အချစ်ကိုရခဲ့ရလဲနောက်ကျတယ်ပြီးတော့မောင်မှာတင်ကြီးချက်ဥတူလည်းရှင်းနေပြီးသားအဲ့တော့ စိတ်ချပါတင်စိတ်ချပါမောင်ကလေးပေးပါမောင်ထွေးစီလည်းမတော်တော့ အဲ့လိုတော့မလုပ်ပါနဲ့မောင်ရဲ့ထွေးရမောင်ရဲ့မြတ်တာကိုမရတဲ့နောက်မှာခဏတော့ရတဲ့နောက်ပေါ့တင်ကြီးမင်းမချင်းကိုလည်းစောင့် တင်ကြီးကတိတ်နားလေရခက်တာပဲကွယ် ထွေးတော်ချင်းကောင်နဲ့ဆန်းရှုပ်ကြည့်နေပြီ ထွေးဒီနေ့ဆင်းဝါဆင်းမယ်ဆိုကဲမတ်တင်ကြီးတို့ဘာကူညီရမလဲကားနဲ့ပို့ပေးရအောင်လား ရပါတယ်တီတာတို့ရကားနဲ့မမေးလာကြလိမ့်မယ် ဟော ကျေးဇူးတင်ပါတယ်မသိရဲ့ဒါလေးအထဲဝင်ရအောင်ဒီလည်းလမ်းချောင်းအောင်မောနေပြီ ကဲစီးစား ခဲတော့ဘာတော့ရှောက်ကြည့်နေတယ်ဟန်ကြရထွေး ချိုင်းတော့ကလွတ်တော့မလွတ်သေးပါဘူးမမသိင်ကြီးလာတော့မလို့ဆန်းလျှောက်ကြည့်တာ ကဲထွေးတဲ့လမ်းလျှောက်နေတာကြားလာပြီဘိုးကထိုင်ရအောင် တင်းကြီးရောက်လာကြပြီလား မကြသေးဘူးမနေ့ပြန်ထွေးနဲ့ကိုမြင့်မောင်အိမ်မှာထမင်းခွက်ကျွေးလို့စီစဉ်ထားအဲ့ဒါထွေးကိုလာပြောတာဒီကပြန်ကိုမြင့်မောင်တခါဝင်ပြောမယ်ခုရောက်လာမယ်အတော် ထ
ထွေးရလိုက်နိုင်ပါ အမေကားနဲ့လာကြပြီးပြန်ဖို့ဆိုရင်ဖြစ်ပါတယ်နော်အဲ့တောင်ဝင်ကိုမြင့်မောင်မရှိတော့ ထွေးအတွက်စိတ်ဒုက္ခမရှာပါနဲ့မသိရင် ဘာပင်မနဲ့လိုက်လို့ထွေးရဲ့နော်ကိုမြင့်မောင်မတင်ရလေထွေးလာမလာနိုင်မမလားလူစိတ်ပူနေတာဟင်းနေအားလုံးကလေထွေးနဲ့တဲ့တဲ့ဟင်းနေကြီးချက်ထားတာဘာမှအားနာကြမလို့စနော်မောင်စားလေဟုတ်တော့သူကလည်းအဲ့တဲ့ကြာတာပဲစားပါမောင်ညတရားငါးကြောင်ငါးကြောင်ရိုးရများပန်ကမ်းထွေးမယ်နော် အနည်းနဲ့လည်းမတွေ့ပါလား အနိတက်ကလေအရေးကြီးတဲ့ကိစ္စတစ်ခုရှိလို့တဲ့ညူထဲကိုထွက်သွားတယ်အော်ဟာချက်တိုင်းနေထည့်ဆောင်လေမမလည်းညထွေးဘလို့ဖြစ်ရင်တောင်းနေရလေကဲကြည့်အောင်ဟဲ့ထည့်မဆောင်ကဲရောစား ဆိုင်နဲ့ TV တချင်းဆိုပါလား ဟဲထွေးရဆိုရလား ဆိုရတာပေါ့တက္ကသိုလ်လူပညာအသင်းမှာဆိုနေကြ အဲ့ဒါဆိုရင်လေစူပြပါအောင်ထွေးရနော် ရပါတယ် ဒီစား ဟ
ထွေးရတချင်းဆိုတာတိတ်ကောင်းတာပဲဟုတ်မှာကျေးဇူးတင်ပါတယ်ထွေးပြန်ခြင်းပြီဟုတ်သားတယ်အချိန်ကတော်တော်နှောင်းနေမောင်ကြီးမောင်လေးထွေးကိုပြန်လိုက်ပို့ပေးလိုက်နော်ဟဲ့ညီမလေးဖြည်းဖြည်းသွားတော့နော်ငါတိုင်ရင်လိုက်မပို့တော့ဟုတ်ကဲ့မောင်ဒီညကားပြန်မပို့နဲ့တော့ယူထားလိုက်တော့နော်မောင်ပါပြောမယ်ဆိုတိုင်ကြီးတည်မောင်တိုင်ကြီးနားလေပါတယ်ရုံလေးရုံနဲ့ကဲသွားတော့ဟိုမှာစောင့်နေစားထွေးဟိုပင်လေးအောင်မှာခဏထိုင်နေတယ်အဲ့ဒီပို့ပေးပါအပြင်မှာမအေးဘူးလားထွေးရင်ထဲမှာပုံနေပါတယ်ကိုမြင့်မောင်ထိုင်တော့လားဟောဒါထွေးနောက်ဆုံးအနေနဲ့ခေါ်တာပါဟိုအိမ်မှာစုံစည်းခဲ့လေတော့အချစ်တချင်းထွေးပါချောင်းဆိုရဲဆိုတာမမေးတော့ဘူးလားကိုကမေးလို့ထွေးရပြန်ပြေးပြီကိုညက်တော့ဘာတူအောင်မှလည်းတွေးကိုနားလေထွေးကိုစိတ်ဆက်ပြစ်သွားတာထွေးကိုလိုက်ဆိုင်နေဒီကိုရောက်လာခဲ့တာစောတိလာပြောပြလို့ကိုအားလုံးသိပြီအဲ့ဒါကြောင့်ကိုပူပြီးနားလေရှင်မြတ်ဒါပေမဲ့လေတင်ကြီးကိုတခြားမဖောက်ပြရစေနဲ့ထွေးအကဲခတ်မိပါတယ်မောင်မမတင်ကြီးမောင်ယူရနေရမြင်ရတော့ထွေးတရင်လည်းလို့ဖြစ်သွားမိရဲ့အဲ့ဒါကြောင့်
ဒီတစ်ချင်ကိုဆိုလိုက်မိတာပါထွေးကိုခွင့်လွှတ်ပါနော်ကိစ္စမရှိပါဘူးထွေးတင်းကြီးဟာကိုနဲ့ထွေးတို့အကြောင်းကောင်းကောင်းသိပြီးနားလည်းခွင့်လွှတ်တတ်တဲ့သူတစ်ယောက်ပါထွေးလေးမောင်မေဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ထွေးရဲ့စိတ်ထဲမှာမောင်ဘလို့ပဲဖယ်ခဲ့ပြီပဲထွေးရဲ့အသေးနှလုံးမှာထင်းနေတယ်မောင်ရဲ့ရုပ်ပုံဟာဘလို့မှပြောင်းလို့မရဘူးကိုယုံပါရဲ့ထွေးရဲ့ကိုထွေးကိုဘယ်လောက်ထိချစ်ခဲ့လဲကိုဘယ်လောက်ထိခံစားခဲ့ရလဲဆိုတာထွေးသိမှာပါဒါပေမဲ့တင်းကြီးနဲ့ကိုဟာချစ်ကြအောင်လည်းမကားတော့ဘူးထွေးရဲ့ကိုတင်းကြီးပေါ်သက်စာမဲ့အဖြစ်မဖြစ်ချင်ဘူးထွေးနားလဲပါတယ်လိမ္မာချင်းလဲကိုချင်းစားတယ်မမသိင်ကြီးလို့ခယူနာရှင်တယောက်အပေါ်မှာမအောင်ဆုလို့ချင်းနဲ့ကျေးဇူးတုံ့ပြန်ရမယ်ဆိုတော့ထွေးသိပါတယ်အင်းလေထွေးဘဝမှာမအောင်မျိုးတခါတည်းကြိုးစားရအောင်ပါကိုမြတ်မောင်ပြန်တော့လေထွေးအိမ်နဲ့ဝင်ပါလားအပြင်မှာသိအင်းနေထွေးဒီမှာပဲထိုင်နေခြင်းသေးတယ်မောင်ဘာတွေတွေးနေကြမှာလဲအခုလိုနေဦးပေါက်လာပြီဆိုရင်သိရွက်လေးတာညှိုးနှမ်းပြီးမကြခင်ကြွေချကုန်တော့မှာပဲဆိုတော့တွေးနေမောင်လည်းဆိုင်ချာပြီးသားနေရမည်တင်းကြီးရင်ထဲကမြစ်တာပါတော့ရွေမှုဆောင်အမြဲလန်းနေပါမြတ်မောင်ဦးစမ်းမောင်ကအရေးကြီးလို့တဲ့ရန်ကုန်ကစားတော်ပေးခိုင်းလိုက်အဲ့ဒါလာပေးတာကဲရော့ဘာလဲမောင်ချေပွင့်ဝတ္ထုကိုရုပ်ရှင်ကုမ္ပဏီတစ်ခုရိုက်ဖို့ဝယ်ခြင်းလို့တဲ့အဲ့ဒါရန်ကုန်ခဏပြန်ခဲ့ပါဟာလားဝမ်းသာလိုက်တာမောင်ရေဒါမဲ့မောင်ရန်ကုန်မှာအကြိုက်ရမနေအောင်နော်အလုပ်ကိစ္စပြရနေချက်ချင်းပြန်လာမယ်ဘောင်းလည်းမခွဲနိုင်ပါဘူးတင်းကြီးကလိုက်ခဲ့နေမဖြစ်သေးလို့ပါမောင်ရေလိုက်ချင်တာပေါ့မောင်ရန်ကုန်တော့နေဆိုရင်ထွေးကိုအကျိုးကြောင့်ဝင်ပြောလိုက်အောင်သူတို့သားမိမှားချရှိတာမှားအောင်ပေါ့နော်ဟုတ်တယ်အော်ကိုမြင့်မောင်ထွေးရောထွေးဟိုကုန်းပေါ်မှာလမ်းလျှောက်တက်နေဟုတ်လားကျွန်တော်လိုက်သွားလိုက်အောင်မယ်နော်
ဒီအကျိုးကတော်တော်ဆော့ပါလားဘာလို့တော့ငွေရမ်းလျှော့ရလဲကျိုးမှာပဲဟိုသွားတယ်ဒီသွားတယ်ကိုရံကိုခဏပြန်ပြီအဲ့ထွေးပါမှာဆိုရှိအောင်မလို့လာမေးတာဘာကိစ္စနဲ့ပြန်ပါလဲစာအုပ်ကိစ္စပါကို့အထူရုပ်ရှင်ရိုက်ဖို့ဝယ်တာဆိုတော့စကားတော့ပြောမလို့ထွေးရတော့ဘာမှမှာစရာမရှိပါဘူးမိဘာများမှာမလဲမသိဘူးလာလေးတော့မေးအောင်မရဘူးခဏလေးဒီတိုင်းနေနော်大家。တင်ကြီးအိမ်နဲ့ဝင်စရာမလိုတော့ဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတာဒီစာဖတ်ကြည့်ရင်သဘောပေါက်သွားလိမ့်ကိုမြင့်မောင်တင်ကြီးတို့တဲ့အချက်ဟာပွင့်လင်းတယ်လို့ပြောခဲ့ပူပါတယ်တင်ကြီးတို့ရဲ့စမ်းရည်ဟာကြည်လင်တယ်လို့တင်ကြီးမြတ်တာဟာလည်းထာဝရကြည်လင်ပါတယ်ကိုမြင့်မောင်ဟာကွေ့ကောက်တဲ့လမ်းကတက်လာတယ်လို့ကွေ့ကောက်လွန်းတယ်တစ္ဆာမဲ့လွန်းတယ်တင်ကြီးဟာဘသူ့ကိုမလင်းတတ်တယ်လို့တင်ကြီးကိုညာရင်လည်းအင်မတန်နာကြည့်တတ်တယ်တင်ကြီးရှင်းလို့အဝေးကိုလွတ်သွားပါတင်ကြီးကိုမေးလိုက်ဒီမှာကိုလူဒါပဲတင်ကြီးဒီစာဘာလို့ဟောနဲ့ရေးလဲဆိုဝင်မေးရမယ်ရှင်းရမယ်ရှင်းမနေနဲ့ကိုတင်ကြီးရောအန်ဒီရောအိမ်ထဲမှာမရှိဘူးနောက်ပြီးမောင်ရင်လာရင်သူ့အိမ်ရိတ်တောင်မနှင်းပါနဲ့လို့တင်ကြီးကမှားသွားတယ်ဘယ်လိုလဲတော်တော်အထိနာသွားလားနင်းလို့စာရေးเสียအစုပ်ပလုတ်ကိုတင်ကြီးလို့မင်းကလေးကရေရှည်မဆက်ဆောင်ဆိုနင်းအစတွေကတိဖို့ကောင်းအလကားစိတ်ကူးရင်အိမ်မက်ရှောက်နေတယ်ဒီပါဟဲ့လို့ခဏကျုပ်ကိုပြောချင်တယ်လို့ပြောနော်စာရေးဆရာဆိုတဲ့ဂုံပုတ်ကတော့မတီးကြိုင်နဲ့နင်းလို့သစ္စာမရှိတဲ့အောက်တန်းစားမှာစာရေးဆရာဆိုတဲ့ဂုံပုတ်ရှိနေလေအလကားပါကွာဖို့ဟာဖို့ပဲကြီးကျယ်မနေနဲ့ဒီပါဟဲ့ခင်ဗျားတို့လိုအချက်တန်းစားဆိုတဲ့သူတွေရင်ထဲမှာအတန်းလို့ဆိုတာမရှိဘူးဗျအဲ့နေရာမှာငွေတွေကုန်နေပဲရှိတာကျုပ်တို့အောက်တန်းသားဆိုတဲ့သူတွေရင်ထဲမှာအတန်းလုံးဆိုတာရှိတာတကယ်တမ်းသက်သာမဲ့ပြီးအောက်တန်းကြတာခင်ဗျားတို့လူတွေပြနားရတာတန်းသားကိုထိခိုက်ပြီးမပြောနဲ့ပြောတော့မှဖြစ်လေကွာတို့လူတန်းသားတွေမှာအတန်းလုံးရှိတယ်မြစ်တာလည်းရှိတတိလည်းရှိဒွါးဆိုတာလည်းရှိတယ်အဲ့မင်းတင်ရတာပြတ်ကြတင်ကြီးကိုပြောခဲ့တယ်လို့ပဲပန်းမွင့်လေးတွေကိုချောင်းရည်ကမ်းမှာထားခဲ့တယ်လို့မဟုတ်ပဲပန်းလေးတွေကသာချောင်းရည်ရဲ့ကျန်းတဲ့ခီးကိုမဆက်ချင်လို့ကမ်းမှာကြံ့ရစ်ခဲ့တာမဟုတ်လားကိုဟာပင်ကြီးကိုတကယ်ချစ်ပြီးတကယ်မြင်လို့ခဲ့တဲ့သူပါပင်ကြီး
高多人တက်လာခဲ့ပြီတစ္ဆာမမေ့ပါမင်းရဲ့ဘဝကြီးကိုမစွန့်ရဲလို့ကိုယ်ထားခြင်းထားခဲ့ပါအပြစ်ရှာတော့မကောင်းပါဘူးမြင်ပါမောင်မြင့်မောင်မင်းကခဏပြန်မယ်လားဆိုရင်ပစ္စည်းတွေအကုန်ပါပဲလားကျွန်တော်တခါလေးအပြီးပြန်တော့တယ်မမသားဟမ်မမသားကအငယ်ကြီးတို့ကျေးဇူးလဲကျွန်တော်မမေ့ပါဘူးဒီလိုလည်းကျွန်တော်ဘယ်တော့မှမမေ့ပါဘူးဒီတော့တင်းကြီးကိုဆက်ဆက်ပေးပါနော်အေးစိတ်ချဒါမတ်တောင်းကိုယ်တိုင်သွားပြလိုက်မယ်မင်းအကယ်ကြီးကတည်ရင်တော့စိတ်ကောင်းမှာမဟုတ်ဘူးကွယ်မင်းကအခုဘာနဲ့သွားမှာတော့ကိုပေစားသူကားနဲ့မန်းလေးထိပို့ပေးမယ်ကျွန်တော်ညထားနေပဲရန်ကုန်ပြန်တော့လက်ကားမမတောင်းရဲ့သူတစ္ဆာမဲတာတင်းကြီးမသိများမှတ်နေတာအဲ့ဒါတော့မတ်တောင်းလည်းမသိဘူးကွယ်သူကဒီစာလေးကိုတင်းကြီးသွားပေးပါဆိုလာပေးရတာပါတော့လာမတည်လားဖေးစိတ်ပြန်ပြန်လို့နောက်တိုင်ကိုလာပြောတာဘာဖြစ်လို့လဲဟိုတနေ့ကကိုမြင့်မောင်ရန်ကုန်ပြန်ကန်ကြီးလာနောက်ဆိုင်နဲ့ထွေးလှေကလေးမှာချော်လဲတာအရွတ်အပ်သွားတယ်ဟုတ်လားဟုတ်တယ်မတိုင်ကြီးကိုမြင့်မောင်ပွင့်ချပြီးအိမ်ထဲခေါ်လာမှတရားသိရတာအဲ့ချက်ချက်ဆေးအောင်ပို့လိုက်ရတယ်တင်းကြီးတော့မှားပြီတင်းကြီးကိုမြင့်မောင်ထွေးကိုပွက်ချထားတာတင်းကြီးတွေ့လိုက်တယ်အဲ့တော့တင်းကြီးကမရွှေတင်းကြီးကထင်မားတယ်ဆိုတော့ဟုတ်တယ်မတောင်းရဲ့ရုပ်တရက်ဆိုတော့တင်းကြီးလည်းထိုးပူပြီးဘာမှမမြင်တော့ပဲကောင်းနောက်ဆုတ်ပြီးထွက်ပြေးလာခဲ့တာအပြိုကြီးများချစ်မိတော့လဲမလွဲပါလားအဲ့ဒါချင်းမချူမတောင်းရဲ့သူဘယ်ချက်ဘလို့သွားလဲပြောပါဦးမောင်ဖေးစန်းကမောင်မြင့်မောင်ကိုကားနဲ့မန္တလေးပို့မယ်ပြီးတော့ညာရထားနဲ့ပြန်မယ်ပြောတာပဲဟာဒါဆိုတော့အမြန်တော့မှဖြစ်မယ်တိလားလက်တင်ကိုခွင့်ပြုံတော့အခုလိုလာပြောရလေအရန်ကျေးဇူးတင်တယ်တိလားရေးပါဦးပဲခုပြောသွားမှာလေမမတောင်းရဲ့တင်းကြီးခုလိုထင်လွဲမိရတဲ့ထွေးကိုအရင်တော်ပြီးတောင်းမှာမှာပေါ့ပြီးရင်ကိုမြင့်မောင်လက်ပြီးဖမ်းမှာအပြိုကြီးများရှိစားထားရတာလေမလွဲပါလားအေးဒီမောင်လာဖမ်းတာဘာထွက်ပြေးတာမဟုတ်ပါဘူးတင်းကြီးလည်းအခုမှပဲအဖြစ်မှန်လို့သိရတာစားတော့ထူပူပြီးမောင်ကိုထွေးနေအထင်မှားမိတာပေါ့အဲ့အထင်မှားတာမဟုတ်ဘူးဗျာဦးတိုးတာအဲ့ဒါလည်းမောင်ချစ်လို့မှားတဲ့အတွက်တင်းကြီးကိုမောင်ခွင့်လို့နော်ခွင့်လို့ပါတယ်တင်းကြီးမောင်တင်းကြီးကိုချစ်လုံးလို့အမြဲတမ်းခွင့်လို့ပြီးတာကဲလာကားပတ်မောင်ရောက်ကားတော့ဘယ်သွားမှာလဲချိန်နေအောင်လားမောင်တော့ပါလက်ကနေတက်ကိုယ်ဆိုင်ကားပြင်ပြီးတော့လိုက်တက်ခဲ့တော့ဗျာကျွန်တော်တို့သွားပြီမ
မတက်ဘူးငါမန္တလေးပဲစီးတော့